မိုဘိုင်းယူနီဗာစီတီမိုဘိုင်းဖုန်းပြုပြင်နေတင်တဲ့အကြောင်းမှာ Android China Tab Plan နဲ့ဖုန်းတွေကိုဘယ်လိုပြုပြင်မလဲဆိုတာလည်းတင်ကြပေးပါတယ်ဒီမှာမိတ်ဆွေအနေနဲ့ online ရှုပ်သွားမယ်ဒီ Android China Tab Plan နဲ့ဖုန်းတွေဆိုတော့နာမည်မကြီးတဲ့ brand တွေကိုresort မရှိတဲ့ brand တွေကိုပြုပြင်နေနေပေါ့ဗျာနော်အဲ့တော့ router နဲ့မြန်မာဖုန်းထဲတဲ့ဒီ brand တွေအားလုံးအတွက် MTK SPD CPU 3 China ဖုန်းများကို firmware ပြန်လည်ရေးသားခြင်းနဲ့ bucket restore ပြုလုပ်နေမူမူ OMDA JXD စတဲ့ tablet တွေကို firmware ရေးသားနေ2 box မလိုဘဲနဲ့ firmware ပြန်လည်ရေးသားနေစတဲ့တို့အတင်ကြားပေးပါတယ်ဒါ Android Debug Bridge လို့ခေါ်တဲ့ ADB နဲ့ပတ်သက်ပြီးတော့အသေးစိတ်နားလည်အောင်လဲ Mobile University ဖုန်းပြပြသင်တန်းကျောင်းအနေနဲ့သင်ကြားပေးပါရယ် Android AI နဲ့ပတ်သက်ပြီးတော့သိပ်အသုံးဝင်တဲ့ ADB command တွေ Facebook command တွေအကြောင်းကိုသေးသေးနားလည်အောင်သင်ကြားပေးတယ်လို့ Boot Recovery System စသဖြင့် File Partition တွေကိုခွဲထုတ်တဲ့နေပြီး Network Block တွေအကြောင်းသေးစိတ်နားလည်အောင်ရှင်းပြပေးတယ်အလိုပဲ IMEI ဂျီတာနီကိုလည်းသင်ကြားပေးတယ်လို့ MTK device firmware bucket လောက်တဲ့နေrestore လုပ်တဲ့နေရာကိုလည်းသင်ကြားပေးပါတယ် insecure boot နဲ့ super boot ပြုလုပ်နေရာကိုလည်း mobile university ကသေးသေးသင်ကြားပေးပါတယ် hello guys ဆောင်းပါ my name is Wayne Fagula again from godomedia.com ဒီတင်ကတော့ကျွန်တော် email ကိုရွေးချယ်လို့ရနေပြီမရွေးချယ်လာတဲ့ email ကိုကျွန်တော်ပြန်ပြီးယူရပါမယ်เนาะရွေးချယ်ထားရွေးချယ်လိုက်တဲ့ email ကိုဘယ်ကိုပြန်ယူရမလဲဆိုကျွန်တော်တို့ရဲ့အခုဒီ class တဲ့ကိုပြန်ယူရမှာအဆုံးကသူများ application ကလုံလာတယ်သူများ application ကရွေးချယ်လာတော့ကျွန်တော်က start activity for reset နဲ့ land down နဲ့အတွက်ကြောင့် reset ရရမယ်အဲဒီ reset ကိုဘာနဲ့ဖန်ရလဲစစ်တင်ခဲ့မှာတော့မိတ်ဆွေတို့တွေ့ပြီး on activity reset နဲ့ဖန်လို့ရတယ်အဲ့တော့ parameter 3ခုပါတယ် number 1က request scope request scope ဆိုတာဘာကိုပြောအောင်ကျွန်တော်တို့ဒီမှာတောင်းဆိုလိုက်တဲ့ code ကိုပြောရအောင်နော်ဒီ code ကိုပဲနော်အပေါ်က code ဒီမှာဒီ code ကိုပဲအဲ့ဒါကကျွန်တော်တို့ရဲ့ request request scope ဒုတိယပါရမီတာကကျွန်တော်တို့ reset ကိုဘုဘက်ကလမ်းပေးလိုက်လို့ reset ရလာတဲ့အချိန်ရင် true လား false လားကိုပြောမယ်ဒါမှမဟုတ် or 0လား1လားကိုပြောလိုက်မယ်0ဆို false 1ဆို true ပေါ့စသဖြင့်ပြီးရင်ဒီမှာ intent တစ်ခု data ဆိုပြီးပေးလိုက်မယ်ပြီးတော့ကျွန်တော်ကအဲ့ဒါကိုလုပ်တယ်လို့ပဲဒီအောက်မှာလည်းအဲ့ number တွေကို super or အဲ့ဒီ variable တွေကို super class ကိုလမ်းပေးမယ် control c control v ကြာအဲ့ number 1ကျွန်တော်တို့ဘာလုပ်မလဲကျွန်တော်တခြားရှင်းပြမယ်ဒီကိစ္စ mechanism နည်းနည်းရှုပ်တယ်အဲ့တော့ကျွန်တော်ဒါရောမိတ်ဆွေတို့သဘောပေါက်ပြီထင်တယ်ကျွန်တော်တို့ဟက်ကောင်မပါဘဲနဲ့ activity ကိုစတင်လို့ရတယ်ဒီ pick activity ကိုဒါပေမဲ့ကျွန်တော်တို့လိုချင်လို့တက်ပုံတည်တက်လာမှာမဟုတ်ဘူး okay အဲ့တော့ကျွန်တော်ဆက်သွားမယ်နံပါတ်1က image soft ကိုယူတဲ့ပုံကျွန်တော်ရဲ့ android phone ထဲမှာတက်ပုံတွေအများကြီးရှိတယ်အဲ့ဒီတက်ပုံတွေကို gallery ကမတူညီတဲ့ folder တက်ပုံတွေအားလုံးစုပြီးယူပေးထားတဲ့ gallery ကဟုတ်ပြီနော်အဲ့ဒါကိုယူဖို့အတွက်ဆိုကျွန်တော်တို့ကအဲ့ဓာတ်ပုံတပုံစီရဲ့လမ်းချောင်းနဲ့ file pad နဲ့လမ်းယူပါတယ်။ဆိုတော့ဆိုကျွန်တော်တို့ဘာလဲတွေ့ရလဲ file pad မှာ sd card ထဲကမှာ image folder ထဲမှာအစားတစ်ဖြစ်ပေါ် file လမ်းချောင်းတစ်ခုပေးရတယ်။အဲ့ဒီ file လမ်းချောင်းကိုတုံးပြီးတော့ဒီပုံဆိုလဲဒီပုံရဲ့ file လမ်းချောင်းကိုတုံးရမယ်။ဒီပုံဆိုလဲဒီပုံရဲ့ file လမ်းချောင်းကိုတုံးရမယ်။အဲ့လို file လမ်းချောင်းတွေတုံးပြီးယူရတာ။ဒါပေမဲ့ခက်တာကျွန်တော်တို့မှာအဲ့ဒီ file လမ်းချောင်းမရနိုင်ဘူး။on activity result ဟဲ့ on activity result ကဒီ activity result ကကျွန်တော်တို့ file လမ်းကြောင်းမပေးနိုင်ဘူးသူပေးမှကျွန်တော်တို့ intent တစ်ခုပေးမှအဲ့ဒီ intent เนี่ยကျွန်တော်တို့ data ရယူလို့ရတယ်အဲ့ဒီ data URI uniform resource indicator ဆိုရဲလမ်းကြောင်းညွှန်ပြရတဲ့အတိုင်းပဲ URI value နဲ့လမ်းကြောင်းညွှန်ပြရတဲ့တန်ဖိုးပဲရမှာအဲ့ဒီ URI တန်ဖိုးကိုကျွန်တော်ကဒီ string ဖြစ်လာအောင်အမျိုးမျိုးပြောင်းလို့ရမယ်ဒီ mechanism ကနည်းနည်းရှုပ်တယ်အဲ့တော့ကျွန်တော်လိုချင်တာကတော့ဟာမှာပြည့်တဲ့ရွေးချယ်လိုက်တဲ့ပုံဒီဘက်ကထဲကပြည့်တဲ့ကြိုက်တဲ့ပုံတစ်ပုံရွေးချယ်အဲ့ဘယ်ရောင်ရွေးချယ်တဲ့ဟာပဲပြရအောင်ယူမှာအဲ့တော့ဒီလိုနံပါတ်1က UI data ကိုကျွန်တော်သွားဖမ်းမယ်ဟုတ်ပြီနော်နံပါတ်1က UI data ဆို UI data ဟဲ့ဒီ UI data ကိုကျွန်တော်ဘယ်ရရမှာလဲမိတ်ဆွေတို့ချက်ကြည့်လိုက်ရင်ကျွန်တော်တို့က on activity result မှာကျွန်တော်တို့ intent တစ်ခုပေးထားတယ်အဲ့ဒီ intent ကကျွန်တော်တို့ data return ပေးနိုင်တယ်အဲ့တော့အဲ့ data return ပေးတော့ပေးလိုက်တဲ့တန်ဖိုးက UI data လို့ကျွန်တော်ပြောထားတယ်အဲ့တော့ URI UI လိုပဲနာမည်ပေးလိုက်မယ် variable name ကို main data.getdata ဟုတ်ပြီနော် get data ဆိုမိတ်ဆွေတခြားကြည့်လိုက်ရင်ကျွန်တော်တို့ဘာ return ပေးမှာလဲလဲတခြားကြည့်လိုက်ရင်သူက return ပေးတဲ့တန်ဖိုးကတခြားကြည့်လိုက်ရင်ဆိုမှ dot ဆိုပြီးတော့ get data ကိုမိတ်ဆွေတခြားကြည့်လိုက်ရင် UI တန်ဖိုးတစ်ခုကို return ပေးမယ်လို့ပြနေတယ်ဒါပေမဲ့အဲဒီမှာ UI value ကိုကျွန်တော် import ချက်လုပ်ပေးရမယ်ဒါဆို okay ဟုတ်ပြီနော် UI ပဲရရလဲကျွန်တော် activity ကိုစတင်ခဲ့ရ result အတွက်စတင်မယ်လို့ပြောလိုက်တော့အခြားတပုံ pick တဲ့ application gallery application ကကျွန်တော်တို့ result တစ်ခုပြန်ပို့ပေးတယ်ပို့ပေးတဲ့ result ထဲမှာတန်ဖိုးတွေမျိုးစုံပါတယ်ဗျာနော် request code ရယ် result code ရယ် data ရယ်
အဲ့တော့ဒီ data ကကျွန်တော်တို့ရခြင်းတဲ့တန်ဖိုးဖြစ်တဲ့ image ရဲ့လမ်းကြောင်းကိုပြပေးနိုင်တယ်ဒါပေမဲ့သူက UI data ဖြစ်နေတယ်အဲ့ဒီ UI data ကိုကျွန်တော်အရင်လမ်းဖတ်တာအဲ့ဒီမှာကျွန်တော်တို့တစ်ချက်ဆက်ရအောင်မယ်တစ်ခါလေး activity pick လောက်တာမအောင်မြင်ဘူးဖြစ်နေတတ်တယ်အဲ့တော့အောင်မြင်လားမအောင်မြင်လားဆက်ရှင်ကျွန်တော်တို့က if again များ request request တို့က double x equal to count နဲ့တူတယ်ဒါပါလေတောင်းဆိုလိုက်တဲ့ code ကဟာ request code ကဒီပြန်ပေးတဲ့ခါမှာ on activity reset ပေးတဲ့ခါမှာ request code ပြန်ပေးတယ်အဲဒီ request code ကဘယ်က code လဲကျွန်တော်တို့လမ်းတောင်းလိုက်တဲ့အဲဒီ code ပဲအဲဒီ code က30လို့ကျွန်တော်ပေးလိုက်တာအဲ့တော့ request code ကကျွန်တော်တို့ပေးလိုက်တဲ့ code နဲ့ညီညီမှာဒါကျွန်တော်တို့ download လိုက်တဲ့ data နောက်မို့ဆိုရင်သူများ application ကဒေါင်းလိုက်တဲ့ data ကိုရောတော့ code တော့ဖမ်းမိလိမ့်မယ်နော်ပြီးရင်ကျွန်တော် ISUND reset code က double x equal to ISUND reset underscore ok ဒါ reset underscore ok စာရတန်ဖိုးလို့လည်းတကယ်တော့ integer တန်ဖိုးပါအဲ့တော့ result okay ဖြစ်ခဲ့တယ်ဆိုရင်ဒီလိုအခြေအနေကြောင့်ကျွန်တော်တို့ဘာယူရမလဲအဲ့ဒီ data တွေကတန်ဖိုးဖြစ်တဲ့ URI value ကိုယူလိုက်မယ် okay ဒီ sentiment တွေကိုနားလည်မယ်လို့ထင်တယ်နံပါတ်1အဆင့်ကျွန်တော်တို့က URI value ရလာပြီဆိုရင်အဲ့ဒီ URI value ကိုကျွန်တော်တို့က media store ထဲကမှ media store ထဲက media data နဲ့တွားပြီးတော့တိုက်ဆက်မယ်တိုက်ဆက်ဖို့ဆို media store ထဲက media data တွေအားလုံးကိုကျွန်တော်ယူရမယ်အဲ့တော့အဲ့ဒီ media store ထဲက media data တွေအားလုံးကဒီဓာတ်ပုံတွေအားလုံးပဲလေနော်ဓာတ်ပုံတွေအားလုံးပဲအဲ့ဒါအားလုံးကအဲ့ဒီ media data တွေပဲအဲ့တော့ကျွန်တော်က media data တွေအားလုံးကိုသွားယူမယ်ဓာတ်ပုံအများကြီးဆိုရင် return ပြီးတော့ array နဲ့ပေးတယ်တန်ဖိုးတစ်ခုလည်းဆိုရင်တော့ variable နဲ့ assign လုပ်ပြီးပေးလိမ့်မယ်အခုကဓာတ်ပုံအများကြီးရှိတဲ့ကြောင့် array value ဖြစ်တဲ့ gap pack column ဆိုပြီးတော့ဒီတန်ဖိုးတွေအားလုံးကိုကျွန်တော်တို့လမ်းပေးလိမ့်မယ်အဲဓာတ်ပုံတန်ဖိုးတွေအားလုံးအဲ့တော့ကျွန်တော် array နဲ့တွားဖန်ထားမယ် array နဲ့တွားဖန်ကြိုက်တဲ့နာမည်ပေးလို့ရတယ်ဒါပေမဲ့ကျွန်တော်ဒီတိုင်းပဲနာမည်ပေးလိုက်မယ် gap pack column ဆိုပြီးတော့control z string string gap pth bar colu fns colon gap file pad လို့ပြောတော့ gap all file pad လို့ပြောလိုက်မယ် all file pth bar သူက array တစ်ခုရမယ်ဘယ်ကနေလိုင်းယူမှာလဲမေးစိုးတစ်ချက်တတိထားမယ် media store media media store store.images images images.media.data data data အဲ့ media data ရဲ့အားလုံးကိုလမ်းယူလိုက်မယ်ကြားလိုက် media data တစ်ခုစီက element တွေဖြစ်သွားမယ်ဘယ် element လဲ get all five pad ဆိုတဲ့ array ရဲ့ element တွေဖြစ်သွားပြီးတော့ indexing ဒီမှာ index အနေနဲ့ index တစ်ခုစီအနေနဲ့ဝင်လာလိုက်မယ်ဟုတ်ပြီဒါဆိုရင်ကျွန်တော်ကဓာတ်ပုံတွေအားလုံးကိုရလာပြီ URI ကျွန်တော်တို့ရှာတဲ့ကျွန်တော်တို့ရဲ့ဓာတ်ပုံရဲ့ URI ကိုလည်းရပြီနော်ဓာတ်ပုံအားလုံးကိုလည်းကျွန်တော်တို့က array ထဲမှာထည့်ပြီးသွားပြီဒါဆိုကျွန်တော်တို့က get five pad အဲ့တော့ message တွေတဘောပေါက်ထားမှာဒီဓာတ်ပုံတွေအားလုံးကနံပါတ်1ကကောင်က URI 1နံပါတ်2ကကောင်က URI 2နံပါတ်3 Google Plus က URI 3နံပါတ်4ဒီ message လေးက URI 4တို့ဖြစ်နေလိမ့်မယ်နော်ပေထဲမှာလဲအဲ့ဒီကျွန်တော်အပေါ်ရလာတဲ့ gap pack column ဆိုတဲ့ array ထဲမှာနော်အားဥပမာပြချင်တာ okay အဲ့ဒီထဲရလာရင်ကျွန်တော်တို့ဘာလုပ်မအောင်ဒီမှာကျွန်တော်အဲ့ဒီထဲမှာရလာတဲ့တန်ဖိုးဖြစ်တဲ့ array index တွေထဲမှာကျွန်တော်တို့ရဲ့ URI တန်ဖိုးနဲ့ညီတဲ့ကောင်ကိုကျွန်တော်ကလမ်းရှာမှာဟုတ်ပြီနော်လမ်းရှာမယ်လမ်းရှာတော့ကျွန်တော်ဘာလဲလမ်းရှာလဲကျွန်တော်က get contact resolver get contact resolver ကတော့ကျွန်တော်တို့ဟို android ထဲမှာရှိတဲ့ contact တွေကိုလမ်းပြီးယူခွင့်ပြုတယ်ဒါပေမဲ့ permission ကောင်းအောင်လို့သူကကျွန်တော်တို့ contacts နဲ့အတူတူတွဲထားပြီးတာ contact resolver ကျွန်တော် activity class ကပဲ get contact resolver ကိုအသုံးလုပ်ရတယ်အခြားနေရာကအသုံးလို့မရအောင်အဲ့တော့ကျွန်တော်ဘာရှာလိုက်လဲမိတ်ဆွေတို့ကြည့်လိုက် get contact resolver ကနေကျွန်တော် query ဖမ်းတယ်မိတ်ဆွေတို့ php ဓမ္မာတွေအခြား programming ပါတဲ့ဒီအားလုံးကလည်း query ပါပါတယ် MySQL နဲ့တွဲပြီးအလုပ်လုပ်တော့မယ် database နဲ့တွဲပြီးအလုပ်လုပ်တော့မယ်ဆိုကျွန်တော် query ဖမ်းတယ် query ဖမ်းတဲ့အချိန်မှာဘာလို့ query ဖမ်းတာကိုကျွန်တော်တို့ရှာချင်တာက URI ဆိုတော့ကျွန်တော်တို့ဟိုပုံစံမှာရလာတဲ့ data လေးကိုရှာချင်တာဟုတ်ပြီနော်အဲ့ဒါကိုဘယ်ထဲမှာရှာမှာလဲ get file colon pad ferry colon pad ထဲမှာရှာမှာဟုတ်ပြီနော်ရှာမယ်တခြား parameter တွေဖြစ်တဲ့ကျွန်တော်တို့ argument တွေထည့်တဲ့ခါတွေအားလုံးတော့နားပဲထားလိုက်လို့စင်မလို့လေးဘူးဟုတ်ပြီနော်အဲ့ဒီတန်ဖိုးကိုကျွန်တော်တို့ဒီလိုယူလိုက်ရင်ကျွန်တော်တို့ဘာတန်ဖိုးရလဲကာစာတန်ဖိုးတစ်ခုရတယ်ကာစာဆိုတာမိတ်ဆွေတို့ရဲ့ကျွန်တော်တို့ရဲ့ pointer လို့ပဲသူက database မှာဆိုရင် row column သတ်မှတ်ထားတဲ့ row column ကို pointer ထောက်ပြီးတော့အဲ့ data ကိုလမ်းယူလို့ရတယ်အခုကျွန်တော်တို့ကဒီကာစာကလည်း database ကကာစာနဲ့အတူတူပဲအခုကျွန်တော်တို့ရလာတဲ့ define လမ်းကြောင်းလေးရဲ့ define လေးရဲ့ကဟဲ့ဒီ file လမ်းအဲ့ array တွေကဘယ်နေရာမှာရှိတာလဲရှိတဲ့တန်ဖိုးကိုလမ်းယူတဲ့တန်ဖိုးကကာစာတန်ဖိုး pointer ထောက်တဲ့တန်ဖိုးရတယ်အဲ့ pointer ကိုအသုံးပြုပြီးတော့ pointer ကျနေတဲ့နေရာက file လမ်းကြောင်းလေးကိုကျွန်တော်လမ်းယူပါမယ်ဟုတ်ပြီနော်အဲ့တော့ကျွန်တော်အရင်သွားရေးမယ်ဗားနဲ့ရေးမအောင် cursor နဲ့လမ်းပြီးတော့ cursor cursor cx equal to ဆိုပြီးတော့ get content resolver နဲ့လမ်းခေါ်မယ် query ဖမ်းမယ် query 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 မှာ parameter
အကောင်အပေါင်းဆုံးတစ်ခုလာယူလိုက်သူကဒီမှာ order ဆိုရင်ကျွန်တော်တို့က arrange ပိုင်းပေါ့အော်ဒီ order ပိုင်းပါနေ ID လား order ပိုင်းကိုယ်နိုင်တစ်ခုခုပေါ့ဗျာ user name လားဒါမှမဟုတ်ကျွန်တော်တို့က order by this ID center လား ID extender လားစသဖြင့်ပြောဒါလေးကျွန်တော်တို့ကမလိုဘူး selection argument မှာလည်းကျွန်တော်တို့မလိုဘူးကျွန်တော်တို့က name x equal to wifi caller တော့ပါတော့ဒါလေးလည်းမလိုဘူးမင်းတို့ဒါမှမ MySQL လေးလာဘူးလို့နည်းနည်းတော့ပေါက်လိုက်မယ်မလေးလာဘူးလေးပြန်တာမရှိပါဘူးအဲ selection ရကြတော့ကျွန်တော်ကဘယ်ကနေဘယ်ထိရှာမယ် row index မှာ tan 1ကနေပြီးတော့ tan ထိရှာမယ်တို့မဟုတ်ရင် column index ဘာကိုရှာဘလောက်ကိုရှာမယ် username column ကိုပဲရှာမယ် password column ကိုရှာမယ်စသဖြင့်ဒါလည်းကျွန်တော်တို့ကမရှာသေးဘူးအဲ့လိုဒီမှာနှစ်ချက်ပဲကျွန်တော်တို့ကကျွန်တော်ရရှာခြင်းတဲ့တန်ဖိုးဖြစ်တဲ့ဟဲ့အပေါ်ရလာတဲ့ uniform resource indicator တန်ဖိုးရဲ့သူတို့ကျွန်တော်ဘယ်ထဲမှာရှာမှာလဲ projection မိမောင်းထိုးတော့မယ်ဘယ်ထဲမှာလဲဟဲ့ဒီရဲ့ gap file pattern မှာရှာမှာအဲ့တော့ gap file ပေါ်က array ကိုလာထည့်ပေးလိုက်ပြီးတော့အဲ့ဒီကလာတဲ့ demo က casa value တစ်ခုဖြစ်လိမ့်မယ် casa ကိုကျွန်တော် android database ကနေပြီးတော့ import လုပ်ထားလိုက်အဲ့ဒီ casa value ရလာပြီဆိုကျွန်တော်တို့တော်တော်နီးဆက်လာပြီနံပါတ်1ဘာလုပ်တော့မလဲ casa ကိုထိတ်ကိုရွှေ့မယ်ထိတ်ကိုရွှေ့ရတော့ဘာပြောရလဲဆိုကျွန်တော်တို့ယူလိုက်တဲ့ file name က2မျိုးရှိနေတယ်တို့မဟုတ်မရှိလဲကျွန်တော်တို့က casa ကမိတော့မိပြီကစားက pointer ထောက်ထားရနေရမတူဘူးမဆိုကြပါဘူးဒီလို table ဖြစ်နေတယ်ကြာမေးဆိုရင်မှာ table တစ်ခုရှိတယ်ဟုတ်ပြီနော်ဒီမှာ table row table နှစ် row ပြီးရင်ဒါ column တစ် column နှစ် column ကျွန်တော်တို့ကအလုံးစားလို့ရဒီထိတ်ကနေစဖတ်ရမှာအဲ့မဲ့ကစားကဒီနေရာရောက်နေတယ်ဆိုကြပါဘူးဒါဆိုကျွန်တော်ဘာလုပ်ရမလဲအဲ့ဒီကစားကိုရှေ့ကို move to fact ဆိုပြီးတော့ထိတ်ဆုံးကိုပြန်ရွှေ့ပြရမယ်အဲ့တော့ကျွန်တော်တို့က c.move to fact move to fact ကစားကိုရှေ့ကိုရွှေ့ပြီး c.move to fact ပထမပါရမီတာပဲနောက်ပထမတစ်ခုပဲပြောရအောင်โอเคဒါဆိုကာစာထိတ်ကိုရောက်ပါပြီဆိုကျွန်တော်တို့လိုချင်တဲ့ကာစာကအဲ့ဒီထဲမှာရှိကာစာထိတ်ကိုရောက်ပြီဆိုကာစာထိတ်ကဘာ index number ဘယ်လောက်ဖြစ်နေပြီလဲ0ဖြစ်နေပြီเนาะအဲ့တော့ကျွန်တော်တို့ကဟဲ့ gap file gap back column ထဲမှာ index 0ကိုလိုင်းယူလိုက်တယ်ဟုတ်ပြီเนาะဒါ၄အားလုံးကိုကျွန်တော်မူလိုက်ပါလေကာစာ move to fact ဆိုတော့ထိတ်ဆုံးကိုရွှေ့လိုက်မှာဘယ်လိုလဲကျွန်တော်တို့ဖမ်းတဲ့ data ပါတဲ့ကောင်ကိုထိတ်ဆုံးကိုရွှေ့လိုက်ပြီးအဲ့ထိတ်ဆုံးရွှေ့တဲ့ကောင်ထဲမှာ column index ကိုကျွန်တော်တို့လိုင်းယူလာမယ် index 0ပဲရမှာပါပဲအဲ့တော့ကျွန်တော်က column index ကိုတွားယူမယ်in column colon index index is equal to c dot get colon index string name တစ်ခုပေးရမယ် a string name ကတော့ get of 5 path bar အဲ့ထဲမှာကျွန်တော် index 0ကိုလိုင်းယူလိုက်တာဘာကြောင့်လဲကျွန်တော်တို့ဒီမှာရွေးချယ်ပြီးရလာတဲ့တန်ဖိုးကိုကျွန်တော်က move to first ဆိုထိတ်ဆုံးကိုရွှေ့ထားတယ်အဲ့တော့ထိတ်ဆုံးက index က0အမြင်နဲ့ဖြစ်တယ်နော်အဲ့တော့ column index ရလာပြီနံပါတ်1 2နေမှာဆိုလို့ကျွန်တော်က cc index လို့ပဲပြရမှာเนาะ cc colon c colon index လို့ပြရမယ်โอเคရလာပြီ colon index a colon index ကိုယူပြီးတော့ကျွန်တော်တို့ဘာယူလို့ရပြီလဲဆိုတော့ define တစ်ခုစီရဲ့ string file path ကိုယူလို့ရပြီအဲ့တော့ယူချလိုက်မယ် string path x equal to c c.get string ဆိုပြီးတော့ colon index ကိုလမ်းပြလိုက် get string ယူမယ်ဆိုရင် colon index ဘယ် index ဘယ် colon က string ကိုလိုင်းမှာလဲမေးရတယ်ဘယ် colon က index 0လား index 1လား index 2လားပေါ့နော်အဲ့တော့ string path x equal to cc c.get string string ဆိုရင်ကျွန်တော်တို့ပါရမီတာတစ်ခုတောင်းတယ် integer data type colon index တောင်းတယ်အဲ့ colon index ကကျွန်တော်တို့အပေါ်မှာရပြီဒါ c colon index ရပြီတော့ string ရလာပြီဒီ string ကကျွန်တော်တို့လိုချင်တဲ့ string ဟုတ်မဟုတ်ဘယ်လိုတည်နိုင်မလဲအဲ့ဒီအပေါ်ဆုံးကကျွန်တော်တို့ text view ဖြစ်တဲ့ tv image source ဆိုတဲ့ text view မှာလာပြီး set text လာပေးလိုက်အဲ့တော့ tv image source set txt text ဆိုပြီးတော့ကျွန်တော်တို့ဘာလို့ပေးလိုက်မလဲအဲဒီကရလာတဲ့ path ကိုလာပေးလိုက်မယ်အဲ့တော့ကျွန်တော်တို့လိုချင်တဲ့ file name home home တစ်ချက်ကြည့်မယ်ဖုန်းနဲ့ run လို့ရမယ် emulator ရဲ့ဟိုဓာတ်ပုံထည့်ရမှာကျွန်တော်ကဓာတ်ပုံမထည့်နိုင်သေးဘူးဖြစ်နေဘာကြောင့်လဲ number 1က root ပေါ်ရမယ် number 2က adb တုံးပြီးအလုပ်လုပ်ရမယ်အဲ့ဒါတွေကမိတ်ဆွေတို့တင်ပေးရမှာဖြစ်တဲ့တော့ကျွန်တော်ကြော်မလုပ်လိုက်ချင်ဘူးအဲ့တော့ဒီမှာတစ်ချက်ကျွန်တော်တို့ဖုန်းကိုလာကြည့်မယ်ဆိုရင်ပြန်ဆိုရင်မူရင်းအခြေအနေရဒီတိုင်းပဲဒီတိုင်းပဲတွေ့နေရမယ် emulator ကိုတုံးတာမဟုတ်ခုပတ်ကိုတုံးတဲ့အကြောင်းဒီမှာလာရတစ်ချက်ကြည့်မယ်ဒီအခြေအနေတွေ့နေရမယ်မလာဘူးရုပ်တွေပြက်နေတယ်ကျွန်တော်ပြင်ရမပြင်တော့ဘူးပြီးတော့ image source ကိုတစ်ချက်နှိပ်လိုက်တော့ image source နဲ့ပတ်သက်တဲ့စာမျက်နှာကိုရောက်သွားမယ်ကြောက်တော့ကျွန်တော် get image path ကိုတစ်ချက်နှိပ်ချလိုက်မယ်နှိပ်ချလိုက်တာနဲ့ကျွန်တော်ကို hurry လို့ info image path လို့ရတဲ့ gallery တစ်ခု application ကိုခေါ်သွားမယ်အဲ့ထဲမှာကျွန်တော်က android icon လေးကိုယူလိုက်မယ်မိတ်ဆွေတို့ပြရမယ်ဒါ android icon လို့ယူလိုက်မယ်တကယ်နောက်တစ်ချက်ထောက်ပြီးယူလိုက်ပြီးယူလိုက်ပြီးဆိုရင်ကျွန်တော် refresh ပြန်လုပ်လိုက်ရင်ဖိတ်မှလာပြီးတော့ storage sdk တွေကရွှေနဂါ bin ic launcher.png လို့ပြရတော့မလားဟုတ်ပြီဒါဆိုကျွန်တော်တို့ကအောင်မြင်တယ်လို့ပြောလို့ရတယ်အဲ့ဒီအောင်မြင်မှုပေါ်မူတည်ပြီးတော့ကျွန်တော်တို့က harry string file ကို bitmap factory ကိုတုံးပြီးတော့
bit map ပုံပြောင်းမယ်အဲ့တော့ကျွန်တော်အပေါ်မှာလာပြီးတော့ဘာလို့ bit map တစ်ခုတည်ဆောက်မှာပေါ့အရင်သင်ခန်းသားလို့ပဲ PIT MAP bit map BMAP map bit map လို့ပြောလိုက်မယ်ကိုတို့ရှင်း on နဲ့ import လုပ်တာအဲ့တော့ BMAP bit map ပုံတော့ဘယ်အနေရမှာလဲဆိုတော့ bmap equal to PIT MAP bit map factory decode file file ကနေ decode လုပ်ယူမှာနော်ဘာ file အရင်သင်ခန်းသားတော့ကျွန်တော်ကမလိုဘူးနေတော့အရင်သင်ခန်းသားတော့ bitmap f direct setting ချလိုက်တာကျွန်တော်က bitmap နဲ့ custom family setting ချဒီသင်ခန်းသားကလိုတယ်ဘာလို့လို့လဲ file လမ်းကြောင်းအရပြီးတော့ bitmap ပုံရအောင်ယူရမှာအဲ့တော့ bitmap ပုံကဘာမှာလဲသူကျွန်တော်တို့ file path တောင်းတယ် file path ပါဒီမှာ pdh path ကကျွန်တော်တို့ file path ပဲလေနော်အဲ့ကောင်ကျွန်တော်တစ်ချက်ပေးလိုက်ဒါဆိုရင်အဲ့ဒီ file path ကို decode လုပ်ပြီး bitmap ပုံပြောင်းပေးလိမ့်မယ်အဲ့ဒီရလာတဲ့ bitmap ပုံမှာကျွန်တော်ဘာလို့ထည့်ပေးမလဲဆိုတော့ကျွန်တော်တို့ရဲ့ image view ဖြစ်တဲ့ imgpv မှာလာထည့်ပေးလိုက်မယ်အဲ့တော့ imgpv.sa.bit.sa.img image bitmap ဆိုပြီးတော့ကျွန်တော်တို့ရဲ့ bmap bitmap ကိုလာထည့်ပေးလိုက်တော့ good အဲ့တော့ဒီကောက်ဆေးပြီးတော့ run ကြည့်မယ်အောင်လို့ဆိုရင်ကျွန်တော်က wallpaper အတွက်တော့အောင်နေမယ်ဒါလွယ်သွားပြီနေနေအပေါင်းလို့နောက်တစ်ချိန်ထပ်မရှင်းတော့ဘူးဟော sorry dns ကကြည့်ရမှာခုပတ်ပုံ second shot ပြလိုက်တယ်ပြီးရင်ကျွန်တော် image ကိုတစ်ချက်သွားလိုက်မယ်အဲ့ဒါဆိုရင် hello sample လာရောက်လာမယ်အဲ့တော့ get image ဘက်ကိုကျွန်တော်တစ်ချက်နှိပ်လိုက်ပြီးကျွန်တော် gallery ခေါ်သွားပြီးအဲ့ gallery မှာကျွန်တော်ကအဲ့ဒီက outgoing android ဖုန်းလေးကိုတစ်ချက်ယူလိုက်တယ်မိတ်ဆွေမမြင်ရလည်းပြန်လာမရှိဘူးဒီမှာ android ဖုန်း icon လေးအဲ့တော့မှတစ်ချက်နှိပ်လိုက်တယ်နှိပ်လိုက်ရင် all in one has stopped itနိုင်လိုက်ရော all in one has stop လို့ပြနေတယ်။ဘာကြောင့်လဲဆိုတော့ကျွန်တော်တစ်ချက်သွားကြည့်ရမယ် damn ။ဘာကြောင့်လဲဆိုတော့ဟာဒီက file path ကိုကျွန်တော် decode လုပ်တော့ဒီမှာတစ်ချက်သွားကြည့်ကြည့်မယ်။ file path ကို decode လုပ်တော့ကျွန်တော်ဘာမှားခဲ့လဲ။ပြန် file string ရသွားရင် bitmap factory ကနေ file path ကို decode လုပ်မယ်။ okay ကျွန်တော်မှားနိုင်တာတစ်ခုတော့ရှိတယ်ကျွန်တော်မိတ်ဆွေတို့ပြပြမယ်။ bitmap x equal to bitmap factory.decode file နော်okay ဒါရင်အားလုံးတော့မှန်တယ် bitmap factory.decode file အမှားနိုင်တာဒီ bitmap ကိုကျွန်တော်က new bitmap လို့မပြောခဲ့လို့ဖြစ်နိုင်မယ်တဲ့အဲ့တော့ bmap is equal to new bitmap ဆိုပြီးတော့ကျွန်တော်တစ်ချက်ပြောကြည့်မယ်ဒါတကယ်ဆိုအဲ့လိုတော့လုံးဆံမလို့ပေါ့ new bitmap လို့ပြောလို့မရဘူးဆိုတော့ okay မှားတာတွေ့သွားပြီကျွန်တော်တော်ပါတယ်အဲ့တော့ဘာလဲဆိုတော့ကျွန်တော်တို့ရဲ့ ing image ကိုဗမာကျင်ညာခဲ့တယ်ကျွန်တော်ဒီမှာပဲကျင်ညာရတယ်နောက်တစ်ချိန်ဒီမှာအောက်မှာ reference မလုပ်ပေးသေးဘူးလေနော်ကျွန်တော်ညံ့တာပါing pv x equal to 2 image view နဲ့ custom လုပ်ပြီးတော့ဒီလိုဖမ်းမိလိုက်ရင်မားတဲ့အကြောင်းမရှိတော့ file view by id ကတော့ img view on view လာပါလေနာမည်က img pv ပါ control ဒီကောင်ဆေးခဲ့လိုက်အောင် ing pv လို့ပြောပေးလိုက်ဒါဆိုတော့ရပြီကျွန်တော်တို့ရဲ့ img pv ကို sub bitmap ဆိုတော့ bitmap picture ကိုထည့်လို့ရပြီအဲ့တော့ပြီးတော့နောက်တစ်ခေါက်ပြန်လုပ်မယ် yes ဆိုပြီး save ပြီးတော့ run လိုက်မယ်ဒီခေါက်တော့မားတဲ့အကြောင်းမရှိတော့ဘူးဆုံးသွားကျွန်တော်ကမရှိတဲ့ image ပုံမှာတွားပြီးတော့တွတ်တင်လို့အဲ့တော့အခုကျွန်တော် run လိုက်ပြီ run လိုက်တဲ့ပုံကိုကျွန်တော်တစ်ချက်ပြပေးမယ်ခုပတ်မှာပြောင်းဖို့ကိုအဲ့တော့ image ဆော့ကိုကျွန်တော်တစ်ချက်နှိပ်လိုက်ပြီဒီဆံမျက်နှာရောက်သွားပြီအဲ့ဒီဆံမျက်နှာမှာ get image path ကိုတစ်ချက်နှိပ်လိုက်ပြီဒါဆိုရင် get image path နဲ့ပတ်သက်ပြီးတော့ gallery ကိုရောက်သွားပြီအဲ့ဒီမှာကျွန်တော် android icon လေးကိုယူဖို့အတွက်ကြွေးလိုက်ပြီပြီးရင်အဲ့ဒီ icon လေးကိုတစ်ချက်နှိပ်လိုက်ပြီဒါဆိုရင် refresh ပြန်လုပ်လိုက်တာနဲ့ကျွန်တော်တို့စီမှာတက်ပုံပေါ်လာတာမျိုးဆိုတွေ့ရနိုင်မယ်အဲ့ဒီ android iconဒီမှာဓာတ်ပုံ view ရှိရေကျွန်တော်တို့ဖျောက်ထားလို့လေနော်ဒါပါပဲဒီတင်ငန်းသားကတော့ဒါပေမဲ့ကျွန်တော်မိတ်ဆွေတို့မပြီးခင်တစ်ချက်လုပ်ပြလိုက်မယ်ပြီးတော့လက်တွေ့မစမ်းပြတော့ဘာကြောင့်လဲမိတ်ဆွေတို့တင်ပေးပြီဖြစ်လို့နံပါတ်1ဘာလို့မှာလဲဟိုဒီက get application contact တင်ပေးပြီနော်ဒါ get application contact.sa.wallpaper wallpaper ချမယ် bmap bitmap ပုံ wallpaper ထားမယ်အဲတော့ try and catch နဲ့ဝင်ရထားမယ်သူကမအောင်မပြည့်နေတတ်နိုင်တယ်ပြန်ပြည့်နေတိုင်းတော့ exception တစ်ခုအနေနဲ့print stat trick ဆိုဒီခုစီထပ်ထားပြီးမားရီအားလုံးအဲ့တော့တရား set wallpaper တုံးပြီဆိုမိတ်ဆွေတို့ဘာလုပ်ရမလဲတော်ပါတယ် manifest မှာကျွန်တော် use permission တခုတော့ထည့်ရမယ်ဘာလဲ set wallpaper လဲ okay ရှိပြီလားပြန်လာမရှိတော့အဲ့တော့ဒီတင်ကတော့ဒီလောက်ပဲကျွန်တော်နာမည် wifi ပို့လာပါ codomania.com